အားလုံးပဲမင်္ဂလာညာချမ်းလေးပါခင်ဗျာမိုးကြီးစတိုဒီ channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါလေဒီနေ့ညမှာတော့စာရေးသူ KDN လက်လုံးကြီးရေးသားထားတော့စေပိုင်ထုံးလို့နဲ့လူထူးဆန်းအဖိုးကိုအပေါင်းဝင်တင်ញိုင်းရှင်မှာမဖဲဝအညိုးဆိုတဲ့ဇလန်းလေးကိုပြောပြနေဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးမစားတင်ခင်တော့ကျွန်တော်ရဲ့ channel လေးကိုလာရန် subscribe လုပ်သွားပြီးဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်သွားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာစေပိုင်ထုံးလို့နဲ့လူထူးဆန်းအဖိုးထုံးလို့ကတောင်ဝန်းရွာရှိသူပါရစာဘိုးဒနာရှိမွေးစားသားဖြစ်တယ်မိုးရီတဲထန့်စွာရွာတဲ့ညတညမှာထုံးလို့ဒီတင်းញိုင်းစီရောက်လာခဲ့တာဖြစ်တယ်သူပါရစာဘိုးဒနာတယောက်အိမ်မောချနေချိန်ခလေးတူရဲ့အော်ရင်ငိုယိုတန်းကြောင့်တွားကြီးခရကနေဒါသားရွယ်ကလေးထုံးလို့ကိုကောင်းရခဲ့ခြင်းဖြစ်တယ်ငါနာမည်ဘိုးဒနာနာမည်ကသာချမ်းသာတယ်ကွာအလောက်ကတော့သူပါရစာအခုမင်းကလည်းငါးစီရောက်လာတော့မင်းလည်းသူပါရစာပေါက်စားပဲပေါ့မင်းနာမည်ထွန်းလို့သူပါရစာဘိုးဒနာရဲ့ကျုံဝါတန်ဖြစ်ပါဣတိကသူပါရစာဘိုးဒနာနဲ့ခလေးထွန်းလို့တို့တွေ့ဆုံခဲ့ခြင်းဖြစ်ပါမိုးရီတဲထန့်စွာရွာတဲ့ညတညဖြစ်တယ်ထွန်းလို့အတဲ့9နှစ်ဖြစ်တယ်မိုးဆက်မိုးပေါက်တွေကြောင့်ခြေကားတစ်စီးတင်ញိုင်းတွင်မောင်းဝင်လာခဲ့တိတ်မကြခင်ပဲကားပေါ်ကနေတစုံတစ်ခုကိုပြစ်ချလို့ပြန်ထွက်ခွာသွားကြတင်ញိုင်းအတွင်သူပါရစာနေထိုင်တဲ့တဲစီကနေထိုင်ကြည့်နေကြတဲ့ထုံးလို့နဲ့သူပါရစာဘိုးဒနာတို့နှစ်ဦးလူလေးထွန်းလို့ပြားပါအေးကွာဟိုဝီးသားမလို့ဘာသာတတိုင်းဘာလာပြစ်ချသွားတယ်မသိဘူးတွားကြည့်ရအောင်ကွာဟုတ်ကဲ့အပါတာမီးရင်ယူခဲလိုက်မယ်ဗျအေးအဲ့ဒီနောက်တော့ထုံးလုံးနဲ့ဘိုးဒနာကားပေါ်ကပြစ်ချသွားတဲ့အရာစီလှမ်းလာခဲလိုက်ကြထုံးလို့ရဲ့လက်ထဲမှာကလည်းမီးရင်လေးကိုကိုက်လျက်ဘိုးဒနာကတော့သူ့အမြဲကိုက်ဆောင်လေးရှိတဲ့ပေါတူကလေးကိုထမ်းကနှစ်ယောက်သားလာခဲကြပါတော့တယ်အဖဘာအထုပ်လေးလည်းမသိဘူးဗျအကြီးကြီးပဲထုံးလူကဘိုးဒနာကိုပြောလိုက်တာဖြစ်တယ်အဲ့ဒီကဘိုးဒနာကမျက်နှာကြောကိုတင်းကအထုပ်ကိုစိုက်ကြည့်လိုက်တယ်ငါထိန်းသားပဲဒါပဲနေမှာပါလို့ဘိုးဒနာကဤသို့ရေရိုးလိုက်တယ်အဲ့ဒီကထုံးလူကနားမလဲစွာနဲ့ပြန်မေးလာပါကြီးလေဗျဒီအထုပ်ကြီးကလူဘော့ကွယ်ဗျာလူဟုတ်လားအဖဟုတ်တယ်လူလေးလူကွာအဖကိုမေးထုံးပြထားအဖကြည့်ပြရစေဟုတ်ကဲ့အဖထုံးလူကအကြောက်တရားကင်းမဲ့စွာအထုပ်ကိုစိုက်ကြည့်နေလိုက်ဘိုးဒနာကအထုပ်ကလေးကိုအသာလှက်လိုက်တယ်အဲ့ဒီချိန်မီးရောင်အောက်မှာအထုပ်တွင်းမြင်လိုက်ရတာကစပင်းရှိရှိမုတ်စိတ်ဖြစ်ပြူလူကြီးတူဘိုးဒနာကအဲ့ဒီလူကြီးရဲ့နှလုံးခုန်သွေးခုန်နှုံးတို့ကိုစမ်းသပ်ကြည့်လိုက်တယ်ဟာအတော်တက်ပြင်းတဲ့လူပဲမသေးသေးဘူးကွာလူလေးသူ့ကိုအဘတို့တဲစီခေါ်သွားရအောင်ကွာဟုတ်ကဲ့အဘအဲ့ဒီနောက်မှာတော့ဘိုးဒနာကလူကြီးကိုအိမ်အတွင်းကထုတ်ကသူ့၏ပခုံးပေါ်တင်ကမိုးရီတွေထမ်းဖို့ခေါ်လာခဲ့လိုက်တယ်တဲစီရောက်တဲ့အခါအသာချလိုက်တယ်ကဲကိုသက်ရှိရင်ခမည်းထိုင်းနဲ့ခမည်းကန်ပေါ့ဗျာကျုပ်မှခမည်းအတွေ့ဘာစည်းမှမရှိဘူးဗျဘိုးဒနာကတတိမင်းနေတဲ့မုတ်စိတ်ပြူလူကြီးကပြောလိုက်ပြီးသူ့ရေစောအဝေးတို့ကိုလဲလဲနေကလူကြီးကအသာထထိုင်ကပြောလာတော့တယ်ရပါတယ်ဗျာခမည်းကျုပ်ကိုထမ်းဖို့ခေါ်လာရတာမောနေရောပေါ့ကျုပ်ကသူတို့တက်လို့မသေးပါဘူးဗျာအဲ့ဒီကသူပါရစာဘိုးဒနာနဲ့ထုံးလူတို့နှစ်ဦးကြောင်းသွားကြရတယ်အဲ့ဒီကဘိုးဒနာကလမ်းပြောလာလိုက်တယ်ခမည်းဘယ်လိုလို့အသက်ရှင်နေသေးတာလဲဗျာဖိုက်ပေါ်မှာလေဓာချက်တွေကမနေဘူးသူပါရစာဘိုးဒနာကပြောလိုက်တယ်အဲ့ဒီကလူကြီးကခ
ခဏနဲ့ပြုံးလိုက်ပြီးမှဒါတွေလားဗျာကဲဗျာပျောက်စီအဲ့ဒီလူကြီးကပြောကဓာကျဲရာတွေကိုလက်နဲ့အသာဖေရှားပြုတ်လိုက်သည်နေတန်ရာတွေအလုံးယူပြေးလိုက်တယ်လို့ပျောက်ခွေသွားခဲ့ထိုးနုံနဲ့ဖိုးဒနာတို့ပါဆက်အဟောင်းသားဖြစ်ကုန်ကြရဟာခမရကဘလို့လူလေဗျာခမရနာမည်နဲ့နေရဲကရောဗျာဘိုးဒနာကမေးလိုက်တာဖြစ်တယ်အဲ့ဒီကလူကြီးကနှုတ်ခမ်းတုံးယုံများပြုံးလိုက်ပြီကျုပ်ကယတနာ၃ပါးအပေါ်တပ်ဝင်ရှုံးကြည့်တယ်ကျုပ်ကရေမီးလေအဆဆရရစိတ်ခိုင်းနိုင်နေအာနာဆက်ဘာသက်လို့ခေါ်တယ်ဗျာအာနာဆက်ဘာသက်ဟုတ်လားဘိုးဒနာကမေးလိုက်တာဖြစ်တယ်အဲ့ဒီကလူကြီးကကျုပ်ကရုပ်ရည်ထိုးကိုပါကျုပ်ပြညာနဲ့အကြီးငယ်ပြောင်းနိုင်နေဗျတိတ်ထူးဆန်းတာပဲဗျာကျုပ်ခမရကိုဆရာကြီးလို့ခေါ်ပြရစီဗျာဘိုးဒနာကလူကြီးကိုပြောလိုက်တာဖြစ်ပါအဲ့ဒီကလူကြီးကပြုံးလိုက်ပြီးမှပြန်ပြောလာခဲ့ခမရခေါ်ခြင်းတပါဆိုရင်လေခေါ်ဖို့ဗျာဒါပေမဲ့ဆရာဆိုတာ၃မျိုးပဲရှိတယ်ဘိုးဒနာဗျာဆရာကြီးကကျုံနာမည်ကိုသိနေတယ်သူ့ဘာရာဇာဘိုးဒနာကအံအားသင့်စွာမေးလိုက်တယ်သိတာပေါ့ဗျာကျုပ်ကသိပါကျုပ်ရဲ့စကားကိုဆက်အောင်မယ်ဗျာဆရာဆိုတာ၃မျိုးပဲရှိတယ်နံပါတ်1တင်းဆရာခမရအဖို့ကိုဖိရှင်ဖိတင် जा ပေးတဲ့ဆရာနံပါတ်2မြင့်ဆရာသူ့ရဲ့ပညာတွေကိုအမြင်နဲ့သင်ယူနိုင်ခဲ့တယ်ဗျိုင်းစီကပညာသင်ပြီးအရိတ်တိတ်ဆန်ကငါဆရာပါလို့ပြောဖို့ချက်ခဲ့လို့အကောင်အတွင်လှန်ဆူးတဲ့သူလိုပေါ့နံပါတ်3ကြားဆရာစကားတန်ကြားလုံးမှတ်ထားယူကတက်မြောက်လာရင်လေဆရာပဲအခုကကျုပ်ခမရကိုဘာပညာမှမသိပေးရသေးဘူးနော်လူထူးဆန်းကြီးကပြောလာခဲ့တယ်ရပါတယ်ဆရာကြီးရဲ့လေးစားလို့ပါဗျာကောင်းပါပြီဗျာပြီးတဲ့နောက်မှာတော့အဲ့ဒီလူကြီးကထုံးလူဟာအသေးချာကြည့်လိုက်တယ်ပြီးတဲ့အခါကျမှအော်စွန့်ပြစ်ခံကလေးတူပဲကောက်လေမင်းငါနဲ့လိုက်မလားလူကြီးကထုံးလူကပြောလိုက်တယ်အဲ့ဒီကထုံးလူကတာကဘာလို့ရမလဲဗျတားဖခွင့်ပြုရင်လိုက်ချင်ပါလေအဲ့ဒီကလူထူးဆန်းကြီးကသဘောကျစွာပြုံးလိုက်ပြီမင်းကဘာလို့ချင်တာလဲကောင်းလေမင်းကြားဘူးမလားကြီးညီနောင်လေခိုးတဲ့ရွာကိုရောက်သွားတဲ့အကောင်ကလူစိမ်းတယောက်ကိုတွေ့တာနဲ့ဒီလူကိုတက်ကြဟဲအဝိဒ္ဒစာတို့ကိုယူကြဆိုပြီးအော်ဟေးကြတယ်သူတော်ကောင်းရသစ်စီနေတဲ့သူကအရှင်ဘုရားကိုတွေ့တဲ့အခါအရှင်မင်းကြီးကြွပါအရေးရတဲ့တပ်ပြင်အောက်တွင်ထိုင်ပါရေချမ်းသုံးဆောင်ပါလို့ပြောတယ်ဒီလိုပဲလူလေလောကမှာကောင်းတဲ့နေရာရောက်တဲ့အခါကောင်းတာဖြစ်တယ်ဆိုးတဲ့ပဝင်းချင်းမှာနေတဲ့အခါအဆိုးတွေလောက်ကြတယ်ကွာဒီတော့မင်းငါနဲ့လိုက်ရင်ကောင်းတဲ့လက်ကိုလုပ်ရမယ်အဲ့ဒီခါသူ့ဘာရစာဘိုးဒနာကဝင်ပြောလာဆရာကြီးပြောတာမှန်တယ်လူလေမင်းအဖားနဲ့နေရင်ဒီတင်းញိုင်းမှာသူ့ဘာရစာဖြစ်နေမှာပဲဒီတော့လူတွေကိုအကျိုးပြုဖို့ဆရာကြီးနဲ့လိုက်သွားပါကွယ်တာအဖကိုစိတ်မချဘူးဗျာဒီကအဖနဲ့လေလိုက်သွားခြင်းတယ်ထုံးလူကသူ့ဘာရစာဘိုးဒနာကိုပြောလာအဲ့ဒီကသူ့ဘာရစာကြီးကသဘောကျစွာရီမောလိုက်ပြီစိတ်ချပါလူလေးရဲ့မင်းဆရာကြီးနဲ့သာလိုက်သွားပါလူဆိုတာပဝင်းချင်းကောင်းဖို့လိုတယ်ကွာဗီဇာဆိုတဲ့မျိုးစေ့လေးကတပ်ပင်တပင်ရဲ့မျိုးစေ့လေးနဲ့တူတယ်မြေကောင်းရေကောင်းတဲ့နေရာမှာစိုက်ပျိုးပြုစုတဲ့အခါဖြစ်ထုံးမယ်လှပမယ်လေလူတွေဟာလည်းဒီလိုပဲမကောင်းတဲ့ရုံဝန်းစီနေတဲ့အခါဘာမှဖြစ်တည်လာမှာမဟုတ်ဘူးဒီတော့လူလေးလှည့်သွားပြီတော့ခွေဟုတ်ကဲ့ပါတတ်မှတ်ထားပါမယ်အဲ့ဒီကလူကြီးကထုံးလူကပြောလာပါကဲဒါဖြစ်ရင်လေကောင်းလေမင်းရဲ့ပစ္စည်းတွေကိုယူပါအဘတို့တွားကြမယ်ဝိသမသားတွေတဘဝဆန်တွေကိုမနှက်ဖြန်ကြအောင်အချိန်မီတားရလိမ့်မယ်ဟုတ်ကဲ့ပါအဘအဲ့ဒီနောက်မှာတော့ထုံးလူကအစိုးစုပ်လေးအတွင်
သူ့၏အင်ဂျီများထဲကစီးလိုက်တယ်ပြီးပြီလားလှူလေးသွားကြမယ်ကွာဟုတ်ကဲ့ပါအဖအဲ့ဒီကဘိုးဒနာကထုံးလူကပြောလိုက်ပါလှူလေးငါသာမင်းကိုအဖတခါမှတားလို့မခေါ်ခဲ့ဘူးကွယ်အခုခေါ်ပြရစေငါသာမင်းလူတွေအတွေ့အကျိုးပြည့်မဲ့သူဖြစ်ဖို့ကြိုးစားပါကွယ်စိတ်ချပါအဖတာအဖစီပြန်လာခဲ့မယ်နော်အဖမသေးသေးရင်တာအလှကိုအဖမျောနေမှာပါကွယ်ငါသားလူသေးတွေစီကားရတဲ့ထမင်းမစားရတော့လို့အဖကျင်နေပါတယ်ကွယ်အဲ့ဒီကလူကြီးကသူ့ဘာရစားကြီးကိုပြောလာလိုက်ပါခမရအလုတ်ကမုံမြင့်တဲ့အလုတ်ပဲဘိုးတနာတနာဆိုတာပြည်စုံကြွယ်ဝခြင်းကိုခေါ်ဆိုကြတာပဲခမရနာမည်ကစားလို့ခမရလုံရက်တွေကပြေးဝပါတယ်လူတိုင်းမလုံနိုင်မလုံရည်ကြောင်းဝန်းတဲ့အလုတ်ကိုလုံးနေသူတယောက်ပါပဲကဲကျုပ်တို့ကိုခွင့်ပြုပါအောင်ဗျာအဲ့ဒီလိုပြောကတင်းချိုင်းစီကနေအာနာဆဲပါတဲ့နဲ့ထုံးလူတို့ထွက်ခွာလာခဲ့ကြပါတော့တယ်ထုံးလူလေးကတော့သူ့ရဲ့ဝေစားထုတ်ကလေးကိုပခုံးတင်လွှဲထားတယ်9နှစ်ကျော်အတူနေခဲ့တဲ့တောင်ဦးရွာတင်းချိုင်းစီမှာတော့ဘိုးဒနာတယောက်ထုံးလူလေးရဲ့ကိုသိန်းချနန်းတို့နဲ့ဝမ်းနဲ့စွာကြံနေခဲ့လိုက်ပါတော့တယ်အဲ့ဒီနောက်တော့လူထူးဆန်းအဖို့နဲ့ထုံးလူတို့နှစ်ဦးတောင်မော်ဦးဖျားကုန်းစီထွက်လာခဲ့ကြပါတော့တယ်လမ်းနိုင်ရောက်တဲ့အခါထုံးလူကခလေးဖြစ်ပြီးလူထူးဆန်းကိုမေးပါတော့တယ်အဖကတိတ်ဆွမ်းတာပဲဗျသူ့ကိုဘယ်လိုလုပ်လိုက်တာလဲဟင်အဲ့ဒါကလားမော်ရီရက်တာချီကျိုးလို့ခေါ်တဲ့မမြင်ရတဲ့ကျိုးနှပင်ကိုဖျက်တောက်လိုက်တာလေကွယ်သူကအခုအဖတို့တွေးရမယ်လောဘသားတွေကိုတိုက်ကြောင်ပြောပြလို့တိုင်နှန်းရှင်တွေကတန်ခတ်ထားတာပဲကောင်းလေဗျာထုံးလူကထုံးများလောက်တာပြောလိုက်ပါတော့တယ်သူတို့နှစ်ဦးတနေကုန်လာခဲ့ကြရင်ဖျားကုန်းစီမရောက်ခင်ပဲမိုးချုပ်သွားခဲ့ကြတော့တယ်တောင်မော်ဖျားကုန်းစီတို့ဂျကားတစီထိုးရဲလာကောင်းကင်ထက်တွင်လေတာမင်းကြီးကပြေးဝိုင်းစွာနဲ့သူ့၏တောက်ပတဲ့ကိုရောင်ကိုဝါတို့ကိုကဘာမြေပြင်းစီထုံလင်းပေးထားကားပေါ်ကဆင်းလာကြတဲ့သူတွေအထက်တိုက်ဆရာတူဦးလည်းအပါဝင်လူ6ယောက်တည်တည်ဖျားရည်ပြင်ပေါ်ရောက်တဲ့အခါတိုက်ဆရာကလိုက်လံကြီးရှုပြီးစံမန်းတချို့နဲ့စီးကြထားလိုက်တယ်ကဲမင်းတို့တွေနှုတ်မတရမ်းကြတော့နဲ့အခုငါအလုံးစားလို့တော့မယ်ဒီလိုပြောပြီးတာနဲ့ကတော်ပွဲမှာအမွှေးတိုင်ဖျောင်းတိုင်များထုံးကြီးလို့နှုတ်စီကပြောလိုက်သေးတယ်ကဲဤဖျားတိုက်အောင်ဆောက်ချကုန်ကြတော့တိုင်နှန်းရှင်နဲ့တိုက်ဆောင်အပေါင်းတို့ကျုပ်တိုက်တရအောင်မင်းမောင်ကတိတ်တော်ကတတိပေးတယ်မတိမနာမပျက်စီးခြင်းရင်တော့တိုက်တကားကိုဖွင့်ပေးကြပါဒီလိုပြောပြီးသည်နေနှုတ်စီကလည်းနားမလဲတဲ့စကားတွေကိုရုပ်ဖက်ပါတော့အဲ့ဒီကဖျားကုန်းတစ်ခုလုံးငလင်လှုပ်တဲ့ကဲတုံရမ်းလာပါတော့တယ်ငင်းချင်းဆိုတဲ့အတန်တွေကလည်းမြည်ရင်လာခဲ့ကြတယ်လူထူးဆန်းနဲ့ထုံးလူတော်နှစ်ဦးဖျားတောင်ပေါ်တက်တဲ့လှေကားစီရောက်လာခဲ့ကြပါတော့တယ်အော်ဒီကောင်လေးတိုက်တကားတောင်ဖွင့်နေပြီပဲဒီလိုပြောကဖျားပေါ်သို့တက်လာခဲ့တော့တယ်ပြီးတဲ့ကဖျားရှိပြင်ပေါ်စီဝိုင်းတစ်ခုကိုဝိုင်းလိုက်တယ်ပြီးတဲ့ကထုံးလူဟာဝင်ခိုင်းလိုက်ပါတော့တယ်ကောင်းလေမင်းဘာတွေဒီထက်ကမထွက်နိုင်တော့ဟုတ်ကဲ့အပါငါးပိတ်ပက်လက်ကန်စီဝိုင်းရှိကအဖြူအောင်အလေးတန်းတို့ထွက်ပေါ်နေတယ်ထုံးလူကစီဝိုင်းတွင်ရိုက်နေတယ်လူထူးဆန်ကတိုက်စီယာထုံးထားတဲ့ဖျောင်းတိုင်တို့ကိုလေပြေမှုန်ငိမ့်လိုက်တယ်အဲ့ဒီကလေပြင်းတစ်ချက်တိုက်ခတ်သွားပြီးကတော်ဘွဲကမှောက်ချသွားခဲ့ပါတော့တယ်မီးများလည်းငိမ့်သွားခဲ့ပါတချင်းချင်းအတန်တို့ကလည်းတိတ်ဆိတ်သွားခဲ့ဟာဘဲကောင်နှောက်ရက်တာလဲကွာတိုက်စီယာကပြောလာခဲ့တယ်လူထူးဆန်ကထဲဝါတဲ့အတန်နဲ့ငါဘဲကွာတပဝါဆန်ရဟာမင်းမသိသေးဘူးလားတိုက်စီယာကအလန့်တကြားအန်ဝမင်းတက်စွာမေးလိုက်တယ်မင်းတို့လိုမလောက်လေးမလောက်ဆောက်လောက်အကောင်လေးကငါ့ကိုသိအောင်လုံးနိုင်မတဲ့လားကွာအဲ့ဒီကလူထူးဆန်းစီကိုတိုက်စီယာလူများပြေးဝင်တက်ကြပါတော့တယ်အဲ့ဒီကသူ့ထံပြေးလာနေသူများကိုလူထူးဆန်းကတားလိုက်ပါတော့တယ်
ဟေ့ရက်စေတရွေသားများမလှုပ်ရအဲ့ဒီကထုံးလူတို့ရဲ့ခြေထောက်တွေလက်မရဖြစ်နေကြတော့တယ်တိုက်ဆရာကဒေါသအကြီးကျယ်ထွက်ကမင်းလာကငါအလုပ်ကိုတားတာတေဖို့သာပြင်းထားတော့မင်းမှားနေပြီကွာလောကကြီးမှာကိုအလုပ်ကိုကိုလုပ်တာဆိုတာရှိတယ်မင်းအလုပ်ကိုမင်းလုပ်ငါတဲ့ငါအလုပ်ကိုငါလုပ်မယ်အဲ့ဒီကတိုက်ဆရာကလူထူးဆန်းအဖိုးကအင်ဂျက်တွေနဲ့ပြစ်ခတ်ပါတော့လာသမျှအရာတိုင်းကိုလူထူးဆန်းကပါးစပ်နဲ့တားကဖျက်ဆီးပါတော့တယ်ပြက်ဟေရက်တန့်စီဒီလိုနဲ့တိုက်ပွဲကြီးကမပြီးဆုံးနိုင်ပဲဖြစ်နေရကြီးများတဲ့တိုက်ဆောင်မွေးကြီးနဲ့တိုက်ဆောင်တွေရောက်လာကတိုက်စီအားတို့ဟာတိုက်ဖြတ်တက်လိုက်ကြပါတော့တယ်အားလုံးပြီးတော့တဲ့အခါဝေးပြူစင်ကြဲဝေးထားတဲ့လူကြီးတူကိုပေါ်လာခဲ့ပါတော့တယ်ကျေးဇူးတင်ပါတယ်လူထူးဆန်းကြီးရပါတယ်တိုက်ဆောင်ဘောဘူးကြီးကျုပ်အလုပ်ကိုကျုပ်လုပ်ပေးခဲ့တာပါအခုတော့ပြီးသွားပြီဆိုတော့ကျုပ်ကိုခွင့်ပြုပါအောင်ဗျာကောင်းပါပြီလူထူးဆန်းကြီးရဲ့အဲ့ဒီနောက်တော့တိုက်ဆောင်ဘိုးဘိုးပြောက်ခွေသွားခဲ့ပါတော့တယ်အဲ့ဒီကလူထူးဆန်းအဖိုးကထုံးလူကိုပြောလိုက်ပါတော့တယ်ကောင်းလေအဘတို့သွားကြစို့ခွေဟုတ်ကဲ့အဘအဲ့ဒီလုံနေသူတို့နှစ်ဦးတောင်မဦးဖျားကုန်းကနေထွက်လာခဲ့ကြပါတော့တယ်စေပိုင်ထုံးလူနဲ့တင်းញမ်းရှင်မှာမဖဲဝအညို့မြားရတောင်ရွာရှိရွာသားချိုမလုံတဲ့မလုံအပ်တာတို့ကိုလုပ်ခဲကြတယ်။မောင်မိုင်းနေတဲ့ကောင်းကင်ဟင်းလင်းပြင်၌ကျဲစင်အပေါင်းတို့တောက်ပနေကြတယ်။လူငယ်တစုရွာရဲသိမ်းညိုင်တွင်တစုံတစ်ခုကိုတူးဖို့နေကြတယ်။အောင်တန်မင်းပြောတာသိကြပါတယ်နော်။သိကြပါတယ်ကွာ။တနေ့ကမှတော်တော်လက်လက်အစိမ့်တည်ထားတာကွာ။မဟုတ်ဘူးလေကွာငါပြောတာကပီယာစိတ်ကတကယ်လုပ်ဝေးမှတဲ့လားဆရာကြီးကပြောလိုက်တာကွာအစိမ့်သိမိန်းမရှိစပင်သာယူလာခဲ့ပါတဲ့ကောင်းပြီကွာဒါဖြစ်ရင်လည်းကြကွာထိုလူငယ်နှစ်ဦးဟာအောင်လန်းစီအောင်မောင်ကောင်းရဲ့တပည့်နှစ်ဦးဖြစ်တဲ့အောင်တန်းနဲ့ထုံးဝေတို့ဖြစ်ကြသူတို့နှစ်ဦးလူသေးမြုပ်ထားတဲ့ကျင်ကိုပေါက်တူးနဲ့အစမပြတ်တူးနေကြပါတော့တယ်တိတ်မကြခင်ပဲဟောရောက်နေတဲ့အလောင်းကောင်းကပေါ်လာပါတော့တယ်ကြပြီကွာအောင်တန်စပင်စားကိုဖျက်ယူတော့အဲ့ဒီနောက်မှာတော့အလောင်းရဲ့စပင်စားတို့ကိုဖျက်ကယူလိုက်ကြတယ်အဲ့ဒီချိန်ထူးဆန်းတာတင်ញိုင်တွေဒီပင်တစ်ချက်တိုက်ခတ်သွားခဲ့တဲ့နဲ့အတူမိမတူရဲ့တောက်ခေါက်တန်တို့ကထွက်ပေါ်လာပါတော့တယ်ဟေ့အောင်ထုံးဝေပြေးရမယ်ကွာအေးပြေးတော့ကွာသူတို့နှစ်ဦးတင်ញိုင်တွင်းစီကနေပြေးကထွက်လာကြတော့တယ်လူထူးဆန်းအဖိုးနဲ့ထုံးလူလေးတော့တောင်မဦးဖျားစီကထွက်လာခဲ့ကြပါတော့တယ်ဘုံစိတ်ပြူလူထူးဆန်းအဖိုးကထုံးလူကမေးလိုက်တယ်ကောင်းလေမင်းကြောက်တဲ့တလားကွာမကြောက်တတ်ပါဘူးအပါအေးပါကွယ်မကြောက်တတ်တာကောင်းပါလေလူလေးရှောက်ရမယ်လမ်းကမကြောက်တတ်မှဖြစ်လိမ့်မယ်ဟုတ်ကဲ့ပါအပါဒီလိုနဲ့သူတို့နှစ်ဦးတရွာဝင်တရားထွက်လာခဲ့လိုက်ကြပါတော့တယ်လူထူးဆန်းအဖိုးကတနေရာအရောက်မှာခရီးကြီးပြုံးလိုက်ပြီကောင်းလေအဘတို့တွေတပွဲတလန်ဆန်းရအောင်ပါကွာလူထူးဆန်းအဖိုးကလမ်းလျှောက်သွားနေချင်းထုံးလူကပြောလိုက်ခြင်းဖြစ်တယ်အဲ့ဒီကထုံးလူကနားမလဲစွာနဲ့ပြန်မေးလာဗျာဘာလို့လဲအဘဟေးလူလေးတိတ်မကြခင်တွေ့ရပါလိမ့်မယ်အဲ့ဒီလိုပြောကလာခဲ့လိုက်ကြပါတော့တယ်ကြီးမားတဲ့တပင်ကြီးတပင်စီရောက်လာခဲ့ကြပါတော့တယ်အဲ့ဒီချိန်တပင်ကြီးကလင်မတိုက်ရပဲကျင်းထိုးနေပါတော့တယ်ဟေးကုတ်ပန်တင်ငါချုပ်ကိုတားဆီးနေတာလားလူထူးဆန်းအဖိုးကတောဆက်အနေထီထီကြီးရှိနေတဲ့တပင်ကြီးကိုကြည့်ကပြောလိုက်တယ်တပင်ကြီးကဒုံချင်းထိုးနေတယ်မုံစိတ်ပြူကျုံဆောက်ရှောက်တဲ့ဒီတော့ကိုဘာပညာတဲ့မှာဝင်လာခွင့်မရှိဘူးဝင်လာရင်လည်းအသေးပဲတပင်ကြီးပေါ်ကဤသို့စကားတန်ထွက်ပေါ်လာ
လူထူစန်းကြီးကသဘောကျစွာရီမောလိုက်ပြီရပါတယ်ကုတ်ပန်ကျုပ်ကမကြောက်တတ်ပါဘူးတင်လုံးစရာရှိတာလှုပ်ဆန်းပါအဲ့ဒီကတပ်ပင်ကြီးပေါ်ကဘီလူကြီးတကောင်ခုံစင်းချလာပါတော့တယ်မြေပေါ်သို့ဒူတစ်ဖက်ထောက်ကြညာဘက်လက်မှာလည်းတန်လျက်တစ်ချောင်းကိုင်းထားသေးတယ်လူထူစန်းအဖိုးကလည်းလက်ကတောင်ဝဲကိုမြေပြင်စီအားနဲ့စောင်းချလိုက်ရာတောင်ဝဲကလေပေါ်သုံးမိခန့်မြေတန့်သွားပြီးတဲ့အခါလူထူစန်းလက်ထဲတားတလက်ဖြစ်ပြောင်းကရောက်လာခဲ့တော့တယ်ပြောင်းစမ်းဟေလူထူးစမ်းမုတ်ဆေးဖြူကအဲ့ဒီလိုပြောလိုက်ရာအသက်20ကျော်အရွယ်လူငယ်အဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်။အော်အတင်ကအာနာဆက်ဘာသက်ကိုကဲတင်ကျုံဆောက်ရှောက်တဲ့တော့မှတေဖို့တာဖြစ်တော့ကုတ်ပန်ဘီလူကပြောပြီးတာနဲ့လူထူးစမ်းကြီးစီပြေးလာနေပါတော့တယ်။လူထူးစမ်းအဖိုးကပခိုးတရုပ်ပြုံးလိုက်ပြီးမှကောင်းလေမင်းအပြင်းပြေတပ်ပွဲလေးကြည်ပေးပါအောင်ခွေလူထူးစံအဖိုးကထုံးလူကပြောလိုက်ပါတော့တယ်အဲ့ဒီကကုတ်ပန်ခုတ်လာတဲ့ဓာတ်ချက်ကိုအတာသူ့ရဲ့ဓာတ်နဲ့ခုခံလိုက်ပါတော့တယ်တိန်ဆိုတဲ့ဓာတ်ချင်းထိရိုက်တန်ကမြေဟိမ့်သွားခဲ့တယ်အဲ့ဒီကကုတ်ပန်ကလေပေါ်ခုန်တက်သွားခဲ့တယ်လူထူးစံအဖိုးလူငယ်လေးကလေပေါ်ခုန်တက်ကကုတ်ပန်ကတိုက်ခတ်ပါတော့တယ်ခဏကြာလူထူးစံအဖိုးကဝယူနကနမင်းကြီးကာတာကိုကျုပ်ဖက်ကကုတ်ပန်ဘီလူအတိုက်ခတ်ပါတော့တယ်။အဲဒီကကုတ်ပန်ကဝယူနကနမင်းကြီးရဲ့ခါတာကြောင့်မြေပြင်စီမှာလူလိမ့်နေပါတော့တယ်။လူထူးဆန်ရက်ပါတော့စက်မဆိုးပါနဲ့တော့ကုတ်ပန်ကတောင်းပန်ပါတော့တယ်။အဲဒီကလူထူးဆန်အဖို့ကမခိုးတရုပ်ပြုံးလိုက်ပြီးကုတ်ပန်ဘီလူကပြောလိုက်ပါတယ်။မှတ်ထားပေးပါတောဆောင်ကုတ်ပန်ကျုပ်ကအာနာဆက်ပါတတ်တဲ့အတင်တို့မမှုပါအဲ့ဒီနောက်မှာတော့လူထူးဆန်းကအဖိုးအသွင်ပြန်ပြောင်းလိုက်ပြီးထုံးလူလေးကပြောလိုက်ပါတော့တယ်ကောင်းလေမကြခင်တေဖို့တရက်နီးပြန်တော့မယ်နေလုံးဝင်တော့မယ်ကွာအဘတို့ခရီးဆက်ကြရအောင်ဟုတ်ကဲ့ပါအဘအဲ့ဒီလူနဲ့သူတို့ကုတ်ပန်ပီလူစောင်းတဲ့တောစီကနေထွက်ခွာလာခဲ့ကြပါတော့တယ်ထုံးလူရဲ့အတွေ့တွေမိကုံးတချို့ရှိလို့နေတယ်ဒါကြောင့်သူကလူထူးဆန်းအဖိုးကမေးကြည့်လိုက်တယ်အဖပြောတယ်တေဖို့တရက်နီးလာပြီကဘာလဲဗျတားတော့ကတေတော့မှလားဗျနိုးနေတဲ့ကလေးတယောက်ရဲ့အမေကြောင့်လူထူးဆန်းအဖိုးကခရီးချပြုံးလိုက်တယ်မသေးသေးပါဘူးကောင်းလေဒါပေမဲ့လူလေးမှတ်ထားပါလူတွေကအသက်ရှင်ရက်ကအကန့်အသတ်ရှိတယ်ကွယ်တီတော့တရက်ကုံဆုံးခြင်းကတေမဲနေစီတရက်နီးကပ်လာတာပဲလူလေးနားလေအောင်ပြောရရင်အဘတော့ခရီးတစ်ခုကိုသွားသလိုပေါ့ကွယ်တဖြည်းဖြည်းနီးလာသလိုမျိုးပေါ့အော်တာနားလေးပါပြီအဖရဲ့အေးတီတော့မသိခင်လက်ချံရက်တွေမှာကောင်းတာတွေလုပ်ပေးပါအသက်ရှင်နေတာဟာနောက်ဘဝအတွက်ကိစ္စစူးစောင်းဖို့အချိန်တွေပေးနေတာပဲမှတ်ထားပါလူလေးလူတွေရဲ့ဘလို့တက်ကိုကတိဘာတို့နဲ့လောက်ယူလို့မရတာဟာအချိန်ပဲကွယ်ဟုတ်ကဲ့ပါအပါတာမှတ်ထားပါမယ်ဗျာဒီလုံးနဲ့သူတို့တွေခရီးဆက်ခဲ့ကြပြန်တယ်လူထူးစံအဖို့ကညနေနေဝင်တရောအချိန်သူ့၏ခြေလမ်းတို့ကိုတင်းញိုင်းတဲ့နေရာစီဥတီသွားလိုက်တယ်ထုံးလို့ကတော့ဘာစကားမှမပြောပဲအနောက်စီကကက်၍လိုက်လာသိမကြခင်သူတို့တွေအုတ်ကူဖြူဖြူတွေမှတ်တမ်းထိုးထိုးထောင်ထောင်လေးကြဝင်လာခဲလိုက်ကြတယ်ပြီးတဲ့ကလူထူးဆန်းအဖိုးကအုတ်ကူတစ်လုံးပေါ်တမလင်ကိုထိုင်ချလိုက်တယ်ထုံးလူကအရှိကအုတ်ကူပေါ်မှာထိုင်လိုက်တယ်ကောင်းလေမင်းကသူ့ဘရာစာရဲ့တားဆိုတော့မကြောက်တတ်ဘူးမဟုတ်လားကွယ်လူထူးဆန်းအဖိုးကထုံးလူလေးရလှမ်းမေးလိုက်သည့်အခါလူကြီးတယောက်နဲ့မချောက်ကြောက်စိတ်ကင်းမဲ့နေတဲ့ထုံးလူကမကြောက်ပါဘူးအပါအေးကောင်းနေခွေတိတ်ကောင်းနေမှတ်ထားကောင်းလေလူတို့ဌာနကဘာမြေမှာညီမပင်လောဘဒေါသမောဟတို့ရှိနေပါစေငွေကြေးဥစ္စာပေါ်ကျွယ်ဝါခြင်းဆိုတာနောက်ဆုံးတစ်နေ့မှာဒီနေရာစီကိုပဲလာချရတာပဲတခုပဲပြမုံအဖြစ်နဲ့လာရင်လာဒါမှမဟုတ်ရင်တော့တွန်ပြေးရမယ့်အငှားခန္ဓာကိုလူ၄ယောက်ထန်းကလာခဲ့ကြရတာပဲ
တာမှတ်ထားပါမယ်အဖကဲဒါဖြစ်ရင်အဖမြစ်တာပုံမယ်ကွယ်လူထူးဆန်းဖိုးကပြောပြီးတာနဲ့မျက်စိမိတ်ကမြစ်တာတော့ခန္ဓာတုပ်တို့ကိုကျုပ်ဘက်ကနေပါတော့တယ်ထုံးလို့လေးကလည်းလူထူးဆန်းလှုပ်တယ်လို့မျက်စိမိတ်တမလင်ကိုထိုင်းနေပါတော့တယ်အမောင်တို့ကလောကတစ်ခွင်ကိုတွန်းချုံလို့ထားတယ်ဒီတစ်ချက်တိုက်လိုက်တိုင်းတင်ညာအတွင်းကညောင်မုံစိတ်ပင်ကြီးကဟိုဘက်ဒီဘက်တဖြောင်းဖြောင်းရိမ့်ထိုးနေသည်မှာနာနာဘဝတကောင်ညညူရုံကန်နေတရားဝင်ရှိနေတယ်အဲ့ဒီချိန်တင်ညာအတွင်းစီကအချိန်မဲတွေထွက်ပေါ်လာကအချင်းချင်းပြောဆိုနေကြတော့တယ်ဟေ့အောင်တွေငါတို့လောက်ခွေညရရတောင်ရွာကိုတွားကြမယ်ကွာတင်ညာရှင်မှာမဖဲဝါကအဲ့ဒီရွာကိုမုံလို့ဖြက်စီးပြဖို့လှုပ်ထားတယ်ကွာဟုတ်တယ်ကွာငါတို့တွားကြမယ်ဤတို့နန္ဒဘဝတို့ပြောနေတဲ့စကားကိုလူထူးဆန်းအဖိုးကကြားရပြီးနှုတ်ခမ်းကိုအသာတုံးယုံများပြုံးလိုက်တယ်ခဏအကြာနန္ဒဘဝတွေပြက်ွယ်သွားခဲ့ပါတော့တယ်အဲ့ဒီကလူထူးဆန်းကမျက်လုံးဖွင့်လာပြီးထုံးလို့လေးရလှမ်းပြောလိုက်တယ်ကောင်းလေအဘောက်တို့နောက်3ရက်မတိုင်ခင်ရရတောင်ရွာသို့တွားရမယ်ကွဗျာဘာဖြစ်လို့လဲဗျာဗျထုံးလို့လေးကလူထူးဆန်းအဖိုးကိုမေးလိုက်တယ်အဲ့ဒီကလူထူးဆန်းကပြောလာပါတော့တယ်အေးခွေလောကမှာပညာချက်ဆိုတာစီခြင်းပဲဘဝဆိုတာပါဠိလိုတော့အရှိတာလူတွေကခက်ကြတယ်မလုပ်ရတဲ့ဆိုတဲ့အရာကိုလုပ်ချင်ကြတယ်အရှိကိုတမှုဆန်းချင်ကြတယ်နောက်ဆုံးမှာအဲ့ဒီလိုလုပ်ရက်တွေကကိုယ်တိုင်ရေးသိမ့်မိန်နဲ့ထူတယ်ကိုယ့်ရဲ့လုပ်ရက်ကကိုယ့်ရဲ့ကံပဲကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်မြတ်ဘုရားကအဲ့လိုမိန်ခဲ့တယ်ကွယ်ဟုတ်ကဲ့ပါအဖအေးအခုလာမယ်3ရက်နေလောက်ခွေညကိုအဖားနဲ့လူလေးတားဆီးကြလိမ့်မယ်မြရတောင်းရွာတဲ့မဖဲဝမုံတဲ့ရွာဖို့ကွယ်ဗျာမဖဲဝဆိုတာဘယ်လိုမျိုးလဲပါသူကဘယ်သူလဲဟင်ထုံးလူလေးကလူထူးဆန်းအဖိုးကမေးလိုက်ပါအေးကွယ်လူလေးမေးတယ်မဖဲဝရဲ့အကြောင်းကိုအဖာပြောပြပါမဖဲဝဆိုတာတုတ်တန်ဆောင်နေတို့မဟုတ်တင်ញိုင်းဆောင်ဘီလူမလို့ပြောရလိမ့်မယ်သူမဟာတာမန်တရဲတစေတွေထဲအစံတကူရှိပြီးတရဲတစေတွေကိုစီခိုင်းနိုင်တယ်ဗစက်ရာဇဝင်တစ်ခုရဲ့အဆိုအရမဖဲဝါကလူစင်းစင်းဖြစ်တယ်သူမဟာငရွယ်ချော့မော့တယ်အသားဖြူဖြူတပင်းရှိရှိအလွန်လှပတဲ့မိမပြိုတူပဲသူဟာအပြိုစင်ဘဝကနေကွယ်လွန်ရာကနေတင်ញိုင်းဆောင်နဲ့ဖြစ်လာတာပဲမဖဲဝါလို့ခေါ်ဆိုရခြင်းကသူမတည်ဆုံးချိန်မှာဝါဖက်ပန်ဖဲအဝိစာနဲ့တိပြတာကြောင့်အဲ့ဒီအရာတို့ကိုအဆွဲပြုတ်ပြီးမဖဲဝါလို့ခေါ်ဆိုကြတာပါကွယ်။အော်ထူးဆန်းတယ်နော်အဖ။သူကခေါင်းတလားကိုလည်းထမ်းနေဆိုလားဗျ။ပြီးတော့ဘယ်လိုနေရာတွေမှာရှိနေတာလဲဗျ။ထုံးလူလေးကလူထူးဆန်းအဖို့ကိုထမ်းမှန်မေးလိုက်တယ်။ဟုတ်ပါတယ်လူလေး။သူကတင်းချိုင်းခွင်တုတ်တန်တို့မှာရှိတတ်တယ်။ညဘက်တွေမှာတင်းချိုင်းကတင်းချိုင်းအတွင်လမ်းပေါ်တွေမှာခေါင်းတလားထမ်းကသွားလာနေသူဖြစ်တယ်။သူကတာမန်နာနာဘဝတရဲတစေတို့ကိုထိန်ချုံရသူဖြစ်တယ်။သူကတော့ကွင်းပိုင်ကြီးရဲ့ညီမတော်ဆက်တယ်။ကွင်းပိုင်ကြီးကတင်ញိုင်းကြီးရဲ့ဘရင်တစ်ပါးဆိုရင်မဖဲဝါကတော့စစ်သူကြီးတာဝန်ခံအဖြစ်ကြာတို့ရှိတယ်။ခေါင်းတလားထမ်းရခြင်းကဒီလိုရှိတယ်ကွယ်။မဖဲဝါကညဘက်တွေမှာခေါင်းတလားတစ်လုံးကိုထမ်းလို့ကြွားတဲ့ကိုလှက်ပက်သွားလိမ့်ရှိတယ်။အဲ့ဒီကသူထမ်းလာတဲ့အခေါင်းကိုအိမ်တစ်လုံးရှိချလိုက်တဲ့အခါအဲ့ဒီအိမ်ကလူတွေတေးကြရတာပါပဲလူထူးဆန်းအဖိုးကရှေ့လျားစွာရှင်းပြလိုက်ပါတော့တယ်။အော်တိတ်ထူးဆန်းတာပဲအဖားရဲ့ဟုတ်တယ်ကောင်းလေကဲအိတ်တော့ခွဲအဖားတို့မနှက်ကြရင်ခရီးစကြရအောင်မယ်ဟုတ်ကဲ့ပါအဖာအဲ့ဒီနောက်တော့သူတို့အုပ်ခုတွေအပေါ်လှဲလျောင်းအိတ်ဆဲလိုက်ကြပါတော့တယ်နောက်တနေ့မနေ့သူတို့အုပ်မြရတောင်ရွာသို့ထွက်လာခဲ့လိုက်ကြပါတော့တယ်ကဲလူလေးဒီနေ့လေတို့တွေရှင်တန်ခွင့်ရှိသေးတယ်ကွယ်အဲ့ဒီတော့ကောင်းတာလေးတွေလုံနိုင်ဖို့ကြိုးစားရမယ်ကွယ်အချိန်ရရင်ဖျားကုန်းတော်ကိုအာယုံပြုပါကွယ်ဟုတ်ကဲ့ပါအဖအဲ့ဒီနောက်မှာတော့သူတို့အုပ်မြရတောင်ရွာရှိရာစီလာခဲ့ကြပါတော့တယ်လောကတခွင်၌ကောင်းကင်ကြီးကကြည်လေးနေသဖြင့်သူတွေနမင်းကြီးက
အညှိုးကြီးစွာပူးနေပါတယ်ထူးဆန်းသည်ကလူထူးဆန်းအဖိုးကိုသူကချွေးတစ်စက်မှမထွက်တာပဲအဖမပူဘူးလားဗျချွေးတွေလည်းမထွက်ဘူးထုံးလူလေကလူထူးဆန်းကြီးကမေးလိုက်တယ်အဲ့ဒီကလူကြီးကခရီးကြီးပြုံးလိုက်ပြီးမှအေးကွယ်လောကမှာလူတွေကိုစိတ်ခိုင်းတာကစိတ်ရဲ့တကူပဲစက္ကန့်ပိုင်းအတွင်းမှာအချင်းကြီးများစွာပြောင်းလဲနေတဲ့စိတ်ကလူတွေကိုအဖို့ဝေးနာတာတာတာစားလောင်တာအပြင်လုံးဖို့မလိုဘူးတို့ကိုစိတ်ခိုင်းနေတာပဲဒါကြောင့်ကြီးမြတ်တော်မူသောဒုဖျားရှင်ကညီတော်အာနန္ဒကိုဤသို့မင်းခဲ့တာပေါ့အယံခေါ်အာနန္ဒဇေတာတိကံဒုက္ခံသောမနာတာသောမနာတံဥပခါတဲ့လူလေးနားလျောင်အဖပြောရရင်တော့အာနန္ဒချစ်တာအာနန္ဒဇေတာတိကံသူတို့သည်သိမ့်နိုင်ဖြစ်တတ်သောအစင်စိတ်တသိက်တရားတို့ရှိကြကုန်တယ်ကွယ်တာမထားပါမယ်အဖရဲ့ဆုံးမမှုတွေကိုတာနားထောင်ပါမယ်အေးပါကွယ်အဖတို့ရဲ့ပဋ္ဌာန်းဆက်ကျမ်းနေပါသေးတယ်ဒီလိုနဲ့သူတို့နှစ်ဦးမြရတောင်ရွာစီထွက်လာခဲ့ကြပြန်တယ်သူတို့နှစ်ဦးတလားချောင်းရွာစီရောက်လာခဲ့ကြတော့တယ်အဲ့ဒီကလူကြီးကနှာခေါင်းကိုထုံးလိုက်ပြီးမှကောင်းလေထုံးလို့တတိထားကွယ်မကောင်းတဲ့ပညာဆက်အနမ်းရနေတယ်ဟုတ်ကဲ့အဖတာခယူဆိုင်ပါမယ်ဒီလိုနဲ့သူတို့နှစ်ဦးကြွားတဲ့စီရောက်တော့နွားရိုင်းသွင်းချိန်ဖြစ်နေပါတော့တယ်အဲ့ဒီချိန်လမ်းမပေါ်တွင်ခွေးတအုံထုံးလို့တို့ဟာတွေးကြတဲ့အခါမင်းသက်စွာနေရာကနေသစုံတို့ဦးကစိတ်ခိုင်းသည့်အလားခွေးစိတ်ကောင်အားမှန်းပြီးကပြေးလာနေကြပါတော့တယ်လူလီတတိထားကွာဒါကပညာဆန်းတဲ့သဘောပဲကဲလာလီရောဟဲ့လူကြီးကပြောပြီးတာနဲ့ခွေးမကိုက်တဲ့ကားတာကိုရုပ်ဖက်ပါတော့တယ်အဲ့ဒီကပြေးလာနေတဲ့ခွေးတွေကသူတို့စီမရောက်ခင်မှာပဲအမိကလေးလေးတလုံးလုံးဖြစ်လူထူးဆန်းကြီးအရှိဝေးလိုက်ကြပါတော့တယ်ကဲခွေးကလေးတော့ရော့စားကြပေအောင်ကွယ်ဒီလိုပြောပြီးတာနဲ့လူထူးဆန်းကဘာမှမရှိတဲ့သူ့လွယ်အတွင်းကညာပြားလာတဲ့ထညက်ခဲများထုတ်ကျွေးလို့ထိုနေရာစီကနေထွက်ခွာလာခဲ့ကြပါတော့တယ်သူတို့ထိုနေညကလည်းကလာချောင်းရွာရဲ့တုတ်တန်၌နားကိုလိုက်ကြဘိုးချုပ်တာနဲ့လူကြီးကဖျားကြောလိုက်ပြီးထုံးလူကပြောလာပါတော့တယ်လူလေဒီညာပညာတဲ့အဖွားကိုတယောက်လာလိမ့်မယ်တတိရှိပါစေနော်သူ့ရဲ့အစွမ်းကလည်းမသေးဘူးကွာအောက်ပြညာကျဲထွက်ကောင်တူးပဲဟုတ်ကဲ့ပါဒီလုံးနဲ့သူတို့တွေရှိနေကြချိန်ညကအမောင်တူလွှမ်းခြုံသွားခဲ့တော့တယ်အဲ့ဒီချိန်ရင်းနှံသေးမီးရိပ်လေးကိုလက်ကဆွဲလို့သူတို့ရှိရာတုံးဆန်စီလှမ်းလာနေတဲ့မိမပြုတ်တူကိုတွေးလိုက်ကြရတော့တယ်လူထူးဆန်းအဖိုးဟောကနှုတ်ခမ်းတုံးရုံများပြုံးလိုက်တယ်အဲ့ဒီကမိမပြုတ်လေးကသူတို့အနီးမှာရက်တန်းလို့တန်းပြောလာခဲ့တော့တယ်အဖားနဲ့မောင်လေးငယ်ခရီးသွားတွေလားရှင်အဲ့ဒီကလူထူးဆန်းကြီးကမခိုးတရွတ်ပြုံးလိုက်ပြီဟုတ်ပါမကလေးရရေကျုပ်တို့ကခရီးသွားတွေပါကျုပ်နာမည်အာနာဆက်ဘာသက်လို့ခေါ်တယ်ဗျသူကတော့နောက်တစ်ချိန်မှာကျုပ်ရဲ့ပဋ္ဌာန်းဆက်ဖြစ်လာမယ်စေပိုင်ထုံးလို့ဆိုတာပဲလူထူးဆန်းအဖိုးကအဲ့ဒီလိုပြောလိုက်ပါတော့တယ်အဲ့ဒီကမိမကြီးမှာအန်အားမင်သက်ဖြစ်သွားပြီအော်အဖိုးကြီးကကျမကိုသိနေတာပဲကောင်းပြီဒါဆိုရင်လေတဲပဲပြောတော့မယ်ကျမရှင်နေပညာပြိုင်ခြင်းပါလေချုံတဲ့လူတက်ဖြစ်ကြီးအဲ့ဒီကလူထူးဆန်းကြီးကနှုတ်ခမ်းတုံယုံပြုံးလိုက်ပြီကျုပ်ကဧည့်သည်ဆိုတော့အင်ရှင်သဘောကြောင့်နေပါခမကန်းလန်းချက်ကိုလက်ခံပါတယ်မက်ကလေးရကောင်းပြီဟေဒါဆိုစကြတာပေါ့နင်ဘလို့သိချင်တာလဲအဖိုးကြီးပညာတဲ့မိန်းမကြီးကအဖွားကြီးတံပြောက်ကလူထူးဆန်းကြီးကမေးလာပါတော့တယ်ခမမားနေပြီတော့ကလေးရသိချင်းတယောက်ကိုကျုပ်တို့ရွေးချယ်ခွင့်မရှိတက်ပြီတက်တာပါပဲကောင်းပြီလေနင်းသဘောပါပဲသေဖို့တာပြင်တော့ပညာတဲ့အဖွားကြီးကလူထူးဆန်းကြီးဟာစတင်တိုက်ခိုက်ပါတော့တယ်ပညာတဲ့အဖွားကိုပြေးလိုက်တဲ့စက်တန်းကြီးကပြေးလွှားနေရလူထူးဆန်းကြီးကသူ့ရဲ့လွယ်ရည်အတွင်းကအင်းဒီချက်ကိုထုတ်ယူကမြေပြင်ပေါ်ပြစ်ပေါက်လိုက်ပြီးတန်ခိုချာတတန်ဖြစ်စေဟဲ့အဲ့ဒီကအဖြူရောင်တတန်ကြီးတခုလူထူးဆန်းအရှိတို့ပေါ်လာပြီးပညာတဲ့ပြေးလိုက်တဲ့စက်တန်းကြီးရဲ့စောင်းတိုက်ကပညာတဲ့ရဲ့ဆက်တွေပြောက်ွယ်သွားခဲ့ပါတော့တယ်။အော်
နင်းကစွမ်းနေပေါ့လာလီရော့ရဲ့အဖိုးကြီးဒီလိုပြောပြီးဒီနေ့မြေတစောကောက်ခါတံပြေးလိုက်ရများစွာသောတဲမုံတွေအဖြစ်ကြွာချလာပါတော့တယ်အဲဒီကလူထူးစမ်းကြီးကအမိန်ပေးလိုက်ပြန်ဒူးနေရတဲ့ဒူးနေတော်နေရတော့တော်နေအရာအလုံးမူလပြန်ဖြစ်စေအဲဒီကတဲမုံရွာနေရကနေလက်တဆုပ်သွားတိတ်မြမြေပြင်ပေါ်တော့ဆင်းသွားကြပါတော့တယ်အဲဒီကပညာတဲ့ကစိတ်ဆိုးသွားပြီအတော်စွမ်းတဲ့လူကိုကြီးတက်ကြဟိပြောဆိုဆိုမြေပြင်ကိုဖနှောင်းနဲ့ပေါက်လိုက်ရာတို့တစားသိရွက်ပါမကြံကြီးများတော့ပဒုံနှက်ကောင်တွေမွေကင်းအစားရှိသဖြင့်အကောင်များဖြစ်ကပြေးလာနေတော့တယ်အဲဒီကထုံးလူကလူကြီးပြောသည့်အတိုင်းပြောလိုက်ပါတော့တယ်ဟေးမူလနေရပြန်နေကြစမ်းအဲ့ဒီချိန်ထူးဆန်းစွာပဲအမိုက်တရေများဖြစ်သွားခဲ့ကြပါတော့တယ်လူထူးဆန်းကြီးနဲ့ပညာတဲ့တို့မှန်တယ်သွားကြရပြန်တယ်ထုံးလူကလည်းမယုံကြည်နိုင်စွာသူနှကန်းတို့ကိုလိုက်လံစမ်းကြည့်နေပါတော့တယ်သူလေမင်းပါဇက်ကိုဟာဆန်းခွဲလူထူးဆန်းအဖို့ကထုံးလူကပြောလိုက်ရထုံးလူပါဇက်ဟားလိုက်ရကြီးမားတဲ့အနီးဆက်တကိုထုံးလူရဲ့ရှာရှင်းတာတွေ့လိုက်ရတော့တယ်မင်းကနောင်တစ်ချိန်မှာထွက်ရလမ်းမြန်းမယ်စိတ်ပိုင်ထုံးလူဖြစ်လာမှာမလွဲမကေပါပဲလူလေထုံးလူကိုပြောလိုက်ပါတော့တယ်ပြီးတဲ့ကလူထူးဆန်းကပညာတရားပြောလိုက်ပါကဲတော့လေရခင်ဗျားတုံးနဲ့တိုက်ပြီးသွားပြီဆိုတော့ကျုပ်တက်လည်းတိုက်မယ်ဗျာကြော့ခမ်းပြီတော့ပြောဆိုလို့ကားရတဲ့ဘက်ကိုဒရက်ဆက်ရွတ်ခါအင်းဒီချက်နဲ့လှမ်းပေါက်လိုက်ရအဖွားကတားချိန်မရပဲအနောက်စီတို့တလန့်ခန့်တွင်ထွက်သွားခဲ့ပါတော့တယ်အာငါပညာတွေကိုနင်းဖြက်စီးလိုက်တာလားဟုတ်တယ်တော့ကလေးရဒီနေ့ကစာလုံးခမည်းကတာမန်လူတယောက်ဖြစ်သွားပြီဒီအတွက်စိတ်မကောင်းပါဘူးဗျာတပ်ပေတတ်တာကမ္မတကာပါပဲဗျာအဲ့ဒီနောက်မှာတော့ပညာတဲ့အဖွားကြီးထိုးနေရကထွက်ခေါ်သွားခဲ့ပါတော့တယ်အဲ့ဒီကလူထူးဆန်းအဖိုးကလူလေးစေပိုင်လေးအိတ်တော့ကွယ်မနှက်ဖြန်ညာမဖဲဝါကိုတားရမယ်ဒီတော့အိတ်တော့ဟုတ်ကဲ့ပါပါသူတို့နှစ်ဦးတုံးတန်တိုင်းလှဲလျောင်းအိတ်ဆက်လိုက်ကြပါတော့တယ်လက်ွယ်ညာရဲ့အမှောက်မိုက်တဲ့ညတညဖြစ်ပါမြတ်ရောင်တောင်ရွာသားတွေထိတ်လန့်လို့နေကြအားလုံးအိမ်ပြေမထွက်ကြနဲ့ဟိမဖဲဝါလားနေတယ်အမလီဖေးငါတို့အိမ်ရှိတော့မချခဲ့ပါစေနဲ့သူထမ်းလာတာကြီးကိုကလေးတွေအိမ်နေကြတော့ကျွာသားတွေဤတို့တယောက်တစ်ပေါက်ရေရွနေကြတယ်မဖဲဝါကတော့ကျွာကိုလက်ပတ်သွားနေတယ်မှောင်မိုက်တဲ့တင်ညာအတွင်လူကြီးတဦးနဲ့ကလေးတဦးခြေလမ်းမှန်နဲ့ဝင်ရောက်လာခဲ့ကြတယ်သူတို့ကတော့ဒူထူးဆန်းအဖိုးနဲ့စေပိုင်ပေါက်စာထုံးလူတို့ဖြစ်ကြပါထုံးလူရဲ့လက်စီမှာလည်းသမင်းတုပ်တထုံကြက်ကောင်တကောင်ကိုင်းထားတယ်အုပ်ကူတလုံးရှည်သူတို့ရက်လိုက်ကြတယ်လူလေသမင်းထုံနဲ့ကြက်ကောင်ပေးစမ်းခွေဟုတ်ကဲ့ရော့အပါထုံးလူကလူထူးဆန်းကကန့်ပေးလိုက်တယ်အဲ့ဒီကလူကြီးကအကူပေါ်တင်လိုက်ပြီးအောင်မြင်ထဲဝါတဲ့အတန်နဲ့တန်ပြောပါတော့တယ်ဤတင်ញိုင်းဟာဆောင်းကြောက်ပါတော့တင်ញိုင်းရှင်မှာမဖဲဝါတင်ဟာကျုပ်ကတွေ့လို့ပါတယ်လာပါလာခဲ့ပါအဲ့ဒီလိုပြောလိုက်ရတိတ်မကြခင်ပဲအခေါင်ထမ်းမိမတူရွာဖက်စီကတရွရွလာနေပါတော့တယ်ပြီးတဲ့ကသူတို့အနေခက်လဲလဲနိုင်ရက်တန့်ကအရှာကွဲစောအတန်ကြီးနဲ့မေးလာပါတော့တယ်နင်းကပဲသူလေငါ့ကိုဘာလို့ခေါ်တာလဲဘာလို့တွေ့ကျင်တာလဲကျုပ်ကအာနာဆက်ဘာသက်ဖြစ်ပါအခုခေါ်ရတာကလည်းတင်ရမြတ်တာရက်ခံမလို့ပါမြတ်ရတောင်ရွာအပေါ်ထားတဲ့တင်းရဲ့အညိုးတို့ကိုချက်ပေးဖို့ပါမရက်ပေးနိုင်ဘူးခွေဒီရွာကိုငါမုန်းနေငါတတ်မယ်တင်းញိုင်းရှင်မှာမှားနေပြီရွာနဲ့ရွာသားတွေနဲ့မဆိုင်ပါသူနှစ်ယောက်ကြောင့်တရွာလုံးကိုတတ်ဖို့မလိုဘူးထင်တယ်လို့လေသူတို့ကဒီရွာသားတွေပဲဒီတော့တတ်မယ်တင်းရဲ့ဆုံးဖြတ်ချက်ကိုပြန်ပြပေးပါဦးပြားတစ်ကောင်ကတ်ခံရတာနဲ့ပြားတအုံလုံးကိုမီးရှိုးပစ်တာမှားတယ်မဆိုင်တဲ့ပြားတွေပြားပေါက်လေးတွေသူတို့ရဲ့အသက်တွေသူတို့စောက်ထားတဲ့ပြားအောင်တွေငှက်ပေးတင်နေဒီလိုပဲအိုးရင်တကူကအတီးတလုံးချင်တာနဲ့တခြားလုံးကိုခုတ်ပြတင်ပါသလားစိုက်ပြိုးထားတဲ့အချိန်ခုံအားတို့ကိုကြည်တင်နေဒီလိုပဲလူနှစ်ယောက်ကြောင့်ကြားတောင်းရခဲ့တဲ့လူအသက်များစွာကိုဖြည့်ဆည်းပြတော့မလို့လား
လူထူးဆန်းဖို့ကပြောလိုက်ပါတော့တယ်တိုးတော်လည်းမဖဲဝါကတော့မသိဘူးဒီရွာသားတွေစိတ်ပေါက်တယ်တတ်မယ်ငါတတ်မယ်ကောင်းပါပြီဒါဖြစ်ရင်ကျုပ်ကွင်းပိုင်ကြီးဟာတိုင်တယ်ရလိမ့်မယ်အိုးအတင်တင်းញိုင်းရှင်ဘရင်ကွင်းပိုင်ကြီးတင်အားတွေ့လို့ပါတယ်ကြခဲ့ကြွားခဲ့ပေးပါအဲ့ဒီအခါကွင်းပိုင်ကြီးပေါ်လာပါတော့တယ်အတင်ကကျုပ်ကိုအဘဲကြောင့်တွေးကျင်ရပါသနည်းကွင်းပိုင်ကြီးကလူထူးဆန်းမေးလာတင်းရဲ့ညီမတော်ကိုတာပေးဖို့ပါသူကလူနှစ်ယောက်အတွက်နဲ့လူအများစွာကိုတတ်ဖို့လုပ်နေပါတယ်တင်တာဖေပါကျုပ်သားရင်မဖြစ်တင်တာတွေဖြစ်ကုန်ပါလိမ့်မယ်လူထူးဆန်းဖို့ကကွင်းပိုင်ကြီးကပြောလိုက်ခြင်းဖြစ်တယ်အဲ့ဒီကကွင်းပိုင်ကြီးကရိုသေးစွာနဲ့ကျုပ်သားပေးပါမယ်အာနာဆက်သခင်အသိရဲ့ပညာကိုကျုပ်တို့မောင်နှမမရှင်းဝန်းပါကောင်းပါပြီဗျာညမလေးဒေါသနဲ့အမုန်းတို့ကိုရက်လိုက်ပါတော့တရားကြီးကအကိုတို့ကိုအမုန်းချေပြေးလို့ရအောင်စွမ်းသူပါဒီတော့သူပေးတဲ့နားလည်မှုကိုလက်ခံပေးလိုက်ပါကွင်းပိုင်ကြီးကမဖဲဝါပြောလိုက်ရမဖဲဝါကကောင်းပါပြီအကိုတော့ညမလက်ခံလို့ဒီရွာသားတွေကိုခွင်လို့လိုက်ပါမယ်အဲ့ဒီကလူထူးဆန်းအဖိုးကကောင်းပါပြီတင်းချိုင်းရှင်မကျေးဇူးတင်ပါတယ်တင်းအတွက်ယူလာတဲ့စားတောက်ဆရာတို့ကိုစားတောက်လိုက်ပါအောင်ကျုပ်တို့ကိုလည်းခွင့်ပြုပါအောင်ဗျာကျုံမင်းတို့နဲ့ရေမီမပွားခြင်းလို့ပါချစ်စိတ်ကိုရှိစေမုန်းစိတ်ကိုတိုးစေတဲ့အဲ့ဒီလိုပြောကအမောင်တို့လည်းထုံးလူကခေါ်ကထွက်ခွာလာခဲ့ကြပါတော့တယ်စာရေးသူကေဒီယန်လက်လုံးမြေရေးသားထားတော့စေပိုင်ထုံးလူနဲ့လူထူးဆန်းအဖိုးကိုအပါဝင်တင်ញိုင်းရှင်မှာမဖဲဝအညိုးဆိုတဲ့ဇလန်လေးကတော့ဒီမာနေပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာနောက်လာမယ့်ဇလန်များကိုလည်းစောင့်မျှော်နားဆင်အားပေးကြပါအောင်ခင်ဗျာနားဆင်သူပရိသတ်များကိုယ်စိတ်နှပြရွှေလန်းချမ်းမြေ့ကြပါစေခင်ဗျာ